သံသင်္ဘန်းမှာဆိုရင်လည်းမိမိရဲ့ကိုယ်မူရလှုပ်ရှားမှု၊ကိုယ်မူစံမှု၊ထိုင်မှု၊ထားမှု၊လှည့်မှု၊စောင့်မှုကစပြီးတော့အမှုရအားလုံးကိုကုန်လို့ဖြစ်သွားတာ။အဲဒီလိုကျင့်စဉ်အတိုင်းမိမိတို့ကလိုက်နာပြီးတော့ရိုးရိုးတည်တည်ကျင့်ကြံပေါ်များအားထုတ်လို့ရှိရင်တဲ့လို့ဆိုပါရစေ။ဧကယနောယံဘိက္ခဝေမေဂောတတ္တနာဝိတုဒ္ဓိယံသောကံတိတိဝါနံသမတိကမယဒုက္ခဒေါမနတဏံအထင်ကမယညာယတာတိကမယနိဗ္ဗာန်တာတစ္စိဒိယယယေတံသတ္တရောတတိပဌာနာဝိကဝေယံတော်များဥစ္စတံတုသတ္တရောလေးပါးကုန်သောယေတံယေကြီးမေတတိပဌာနာဆွေမြေသောအမှန်ရမှုတည်းဆွေမြေမှုတည်းပဋ္ဌာန်မှုသောအကျင့်တန်ဒီတန်ဒီရှိကုန်၏။တယံဆွေမြေသောအမှန်ရမှုတည်းဆွေမြေမှုတည်းပဋ္ဌာန်မှုသောအကျင့်တန်ဒီ။သတ္တနာဘုရားပစ္စေကဗုဒ္ဓအိယသာဝကလောင်းလုံးလုံးသောသတ္တဝါပေါင်းတို့၏ဝိတုဒ္ဓိယစိတ်ဉာဏ်ကြီးမှကင်းဝေးစင်ကြယ်ကြစေခြင်းကဧကယနောမေဃောတကုတိသောလံတကြောင်းတိသောလံဖြစ်ပါသည်။ဒုက္ခပိရိဝါနံဆိုရင်ဘူဆွေးခြင်းဒုက္ခငိုကြွေးခြင်းပရိဒီဝါဟု။သမတိကမယလွန်မြောက်စေခြင်းကဧကယနောမေဃောတကုတိသောလံတကြောင်းတိသောလံဖြစ်ပါသည်။ဒုက္ခဒေါမနတာဏကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတာတို့ကိုအခြင်းကမယာချုပ်ငိမ့်ွယ်ပြောင်းစီခြင်းကဤကယနောမေဘောတကုတိသောတာတကြောင်းတိသောလံဖြစ်ပါ၏။ညာယတာဤကမယာရိယမေဘူယာခြင်းကနိဗ္ဗာန်တာသစ္စိကရိယာယနိဗ္ဗာန်ကိုမြတ်ပေါ့ပြုခြင်းကဤကယနောမေဘောတကုတိသောတာတကြောင်းတိသောလံဖြစ်ပါ၏တည်း။အာမင်မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကဒီတတိပဌာနာတုတ်တံတရားတော်ကြီးကိုဟောကြားတော်မူဆိုတော့မဟောကြားခင်ရှေ့ပိုင်းကဒီတရားကြီးညာချက်ကိုမြတ်စွာဘုရားအခုဆုံးဟောပါတယ်။ဒီတရားကြီးညာချက်ကိုတရားမိကြည့်ပါ။ဘာမြန်ဟောကြားတဲ့တတိပဌာန်စေတနာတော်လမ်းစဉ်တိုင်းလိုက်နာပြီးကျင့်သုံးအပ်ထုတ်ရင်သတ္တနာဝိသုဒ္ဓိယအလုံးသတ္တဝါတွေစိတ်ညစ်ခြင်းမှစင်ကြင်ခြင်းဆိုရဲအကျိုးရမယ်။ဘာညစ်ခြင်းကစင်ကြင်ပါလိမ့်။စိတ်ရဲ့အညစ်ခြင်းမှစင်ကြင်ခြင်းဆိုရဲအကျိုးကိုရမယ်။နံပါတ်1ဒုက္ခပိဋိဝါနာတမတိကမယ不随目所的多个的压力拢要清楚的就不一样的。那么都我觉得清楚的被提话里拢要清楚的就不一样的。那么你就看多么那咱们还听得满呀。不是也清楚的都看的压力全年清楚的就。这些也无所谓ဒေါမနတတရားတွေစိတ်ချင်းရမှုဆိုရဒေါမနတတရားတွေချုပ်ငင်းနေဆိုရအကျိုးရမယ်ညာယတာအဓိကမှာရပရိယမိညာကိုလည်းလေရမယ်နိဗ္ဗာန်တံသစ္စိကရိယာယနိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်မယ်အကျိုးခုနှစ်မျိုးဘယ်နှမျိုးလဲအကျိုးခုနှစ်မျိုးအဲဒီအကျိုးခုနှစ်မျိုးမှာဘုန်းကြီးတို့တရားစွာဆရာဒီတိဋ္ဌာန်တုတ်ကလေးသနာတော်ကြီးကိုမဟောခင်ငါများရဲ့ယခုဟောကြားမယ်တိဋ္ဌာန်တုတ်ကလေးသနာတော်ကိုလည်းညာကျင့်သုံးတဲ့ပုဂ္ဂိုလ်ဒီကျိုးရရမယ်ဆိုတာကိုကြီးညာလိုက်တာအခုခေတ်မှာဘုန်းကြီးတို့ကုမ္ပဏီလုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေမိမိရဲ့ဇီဝရေးလုပ်ငန်းမိမိတို့ထုတ်လုပ်တဲ့ပစ္စည်းတွေသုံးစွဲရင်ဘယ်တော့ကောင်းလဲဘယ်တော့ရည်ရည်ခံနေဆိုတာတွေကိုကြောညာကြည်ညာဇီဝပစ္စည်းဆိုရင်လည်းဇီဝပစ္စည်းမျိုး
ကိုယ်တည်းဆောင်သတ္တယောဂဝေဒနာရင်းအလုံးပြောင်းခြင်းနဲ့ဆိုတာကိုချိန်ညာစာဝေတော့ပဲဆိုရင်စာဝေတော့ပဲဘာမှခက်ချက်တည်းပြည့်ချိန်ညာရသော်ဗျာရှင်ဘုရားရှင်ကြီးကလည်းသူဟောကြားတာတဲ့တရားရင်းရင်းဝုံးဝုံးချိန်ညာပြီးတော့ဟောတာရင်းရင်းဝုံးဝုံးချိန်ညာပြီးတော့ဟောတာဗျာရှင်တရားတော်တိုင်းလိုက်နာခြင်းတုံးရင်ဒီကျိုးရရမယ်ဝိတုဒ္ဓိယစိတ်ဉာဏ်ကြီးကြီးစင်ကြယ်ခြင်းဆိုရင်ကျိုးရမယ်ရှင်ကြီးကြီးဆိုတာပါလေလောဘဒေါသမောဟမာနစရဲ့ကိလေသာတရားတွေခင်ဗျားတို့ဘုဒ္ဓရှင်ပုဂ္ဂိုလ်ရဲ့တန်တမ်းမှာဒီကိလေသာတွေကအမြဲတမ်းဝင်နေတယ်အမြဲတမ်းဝင်နေတာဘယ်နေရာတွေကဝင်နေတာလဲဆိုရင်အကား6ပေါက်ကဝင်နေတယ်ဘယ်ပေါက်တွေကဝင်နေရလဲအကား6ပေါက်ကရည်ရှိဘောကလည်းအသင်းအယုံကောင်းကောင်းလေးတွေ့လိုက်ရင်ဝိညာဉ်ကြီးသဘောကျနေတဲ့မူကြီးလိုပါလိုချင်တာကိုယ်လိုမရှိတဲ့အသင်းအယုံတွေ့တဲ့ပြန်ပြီးဆိုရင်လည်းသဘောမကျဘူးမနစ်တဲ့ဘူးဆိုတဲ့တော့တာဒီရည်ရှိဘောကဝိညာဉ်ကြီးတတိမထာမိရင်ဝိညာဉ်နာဟောကလည်းကြည့်လိုက်အတန်ကောင်းကောင်းလေးညာရင်သဘောကျတယ်ကိုယ်နေတဲ့တန်လေးကြားနေတဲ့ဘောကြကိုမနေတဲ့အတန်အာယုံကြီးကြားနေတဲ့ဘောကြနာဟောကနေပြီးတော့လောဘကြီးဒေါသကြီးကိလေသာတွေဝင်နေတာနာဟောတတိမထာရင်မတည်ဘူးတတိထာမှာတည်တယ်နှခေါင်းပေါင်းအနံ့အာယုံနဲ့စပ်လို့နေတဲ့ဒီတိုင်းပဲအနံ့အာယုံမွေးတဲ့အနံ့အာယုံလေးတွေဆိုတဲ့ဘောကြတယ်မွေးတဲ့အနံ့ဆိုတာတော့မှအနံ့မျိုးမျိုးရှိတယ်လေအဲ့လိုအနံ့မျိုးမျိုးအနံ့မျိုးမျိုးမှလည်းပြင်နိုင်ငံကထုတ်တဲ့အနံ့မှပြင်သစ်ကထုတ်တဲ့အနံ့မှစသည်ဖြင့်အဲ့လိုလိုကအနံ့အယုံကောင်းကောင်းလေးညှူရရင်လည်းသဘောကျတယ်လောဘကိလေသာတွေဝင်နေကိုလိုမရှိတဲ့အနံ့တွေဝင်လာရင်လည်းဟောသဘောကျအောင်ဒေါသကိလေသာနှခေါင်းဘောက်ကဝင်နေတာလျှာဘောက်ကဒီမှာစားတောင်းနဲ့တတ်တဲ့ပြီးတော့လေတရားဘုရားကိုကိုနှစ်တဲ့စာဟာရလေးချင်းသဘောချကိုမနှစ်တဲ့စာရဆိုရင်သဘောချအဲ့ဒါတရားဘုရားနဲ့ကိလေသာတွေဝင်နေကိုအတွေ့အထိကောင်းတဲ့အတွေ့အထိညံ့တဲ့အတွေ့အထိလက်ဟာဆိုရင်ကိုသဘောချနေတဲ့တာမကောင်းတဲ့အတွေ့အထိတွေတွေ့ချရတဲ့သဘောချဒီကြည့်ရတဲ့သဘီတော့ဒါတွေနေ။နောက်စေကုစဉ်းစားကြံစည်မှုတွေကြည့်လိုက်တော့တခါတည်းဟာယောဂီပုဂ္ဂိုလ်ဟာတရားကြီးကလာပြီးတော့တရားသခန်းမှာတရားအထုမယ်ဆိုပြီးတော့လာတရားစိတ်တော်ဝင်ပြီးတော့စဉ်းပြီးပြီးဝင်လာ။ဒီတရားခန်းမှာလည်းယောဂီကကြာတော့ယောဂီပုဂ္ဂိုလ်ဟာတရားကြတော့ပြီးလို့ခြံထဲရင်းစိတ်ပြေးလိုက်တာလည်းတကယ်နဲ့တည်းအတွေ့အကြုံလား။ဒီမိလေးတန်တဲ့တဲ့ငယ်လေးကိုရဲ့တို့ဒီလောကနဲ့ဆက်လို့ဒါလေးသူကြီးနဲ့ဆက်လို့ဇီဝကြီးနဲ့ဆက်လို့လူမှုကြီးနဲ့ဆက်လို့ဒီမှာအဲ့ဒီစိတ်ကူးတွေပါလေကောင်းတဲ့စိတ်ကူးလေးဝင်လာရင်သဘောကျတယ်မကောင်းတဲ့စိတ်ကူးဝင်လာရင်သဘောမကျဘူးဒီမှာစိတ်ကူးစဉ်းစားကြံစည်မှုနဲ့ဆက်လို့လည်းဒီစိတ်ဘောကဝင်နေတာအဲ့ဒီမျက်စိနန်းနာတရားကိုစိတ်ဆိုတဲ့အခါ6ပေါက်ကဘုဒ္ဓရှင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာဒါကိုပြည်သားတွေတမျိုးမဟုတ်တမျိုးဝင်နေတယ်ပြည်သားတွေဝင်နေလို့ရှိရင်ကတော့အများကြီးဆင်းရဲကြောင်းဒီအများဆင်းရဲခြင်းမူလေးအများကြီးကြုံတွေ့ရပါဒါကြောင့်မြတ်စွာဘုရားကနာမယဟောကြားထားတဲ့ဒီကံရဝေဒနာစိတ်တဓမ္မဆိုတဲ့ဒီတတိပ္ပံသံစဉ်တိုင်းလိုက်လာပြီးတော့ရိုးရိုးတည်တည်နဲ့ကျင့်ကြံပွားများအထုလို့ရှိရင်ဒီအကျိုးစေရအငြိမ့်ကြီးတွေစင်ကြယ်ခြင်းဆိုတဲ့အကျိုးရမယ်အဲ့ဒီစင်ကြယ်ခြင်းဆိုတဲ့အကျိုးဟာဘုန်းကြီးယောဂီများနောက်ရဲ့နောက်ရဲ့ဒီမှာရမှာလားအခုရမှာလားဘာဖြစ်နေလဲတန်ခိကြီးကဆိုတော့ပြရကြည့်မျက်မှောက်ကိုယ်တိုင်တွေ့မြင်နိုင်တဲ့တရားအကာလိကအခြေမှန်ဘူးနန်းနေပိုင်းအထုတ်ရည်နန်းနေပိုင်းမှာ
နေပိုင်းအထုတ်ရင်နေပိုင်းညပိုင်းအထုတ်ရင်အထုတ်အချင်းမဆိုင်မနဲ့ချက်ချင်းလင်းငင်းကိုစဉ်းကျင်ကြည့်စဉ်းကျင်နေရင်းဆိုရကြည့်ရမယ်နမောနမောဘုရားကိုယ်ကိုယောညာအခုအထုတ်ရင်အခုစဉ်းကျင်ကြည့်စဉ်းကျင်နေဒီဒီချာချာရိုးရိုးဒီဒီဘုရားတို့ညွှန်ကြားတဲ့တိုင်တိုင်းကိုသင်ပို့ရှုမှတ်တဲ့အာယုပေါ်မှာရှုစိတ်ကြီးဆွေးနွေးစွာတတ်တည်နေအောင်သူဝိညာဉ်ဆိုင်ပြီးတော့ရှုမှတ်ပါရှုမှတ်တဲ့အခါမှာဘုရားကြီးမနဲ့တော့ပြောခဲ့ပြီဘုံ၅ပါးကုစီရပါဘန္နာပါဘုံ၅ပါးတရားဘုံဝိညာဉ်ဘုံတတိဘုံတမာတိဘုံပညာဘုံဆိုတဲ့ဘုံ၅ပါးကုစီရပါဤသို့ရရှင်ဒီပိဋကဆရာမင်းတော်ဆရာတော်ဘုရားကြီးဟာခန္ဓာကိုယ်လေးတိကွေကြုံကြည်နေမယ်တခါကြီးဘုန်းကြီးရဲ့တတ္တမှာဘုံ၅ပါးရှိတယ်အဲ့ဒီဘုံ၅ပါးဥသိပြီးတော့စံပြေကိုဆောင်ရွက်မှာစံပြေဝင်ဝင်မှာဖြစ်တဲ့အတွက်ကြောင့်အောင်ကိုအောင်မြင်ရမယ်လို့အဲ့ဒီချိန်မှာရင်းရင်းဝန်းဝန်းအမှတ်ခံပြီးတော့ပိဋကတော်ကိုကြည့်ခဲ့ချက်ခဲ့လားအဲ့ဒီလိုပဲကုတ္တရာအားထုတ်တဲ့ပုဂ္ဂိုလ်မှလည်းပဲဒီဘုံ၅ပါးဥပ္ပိဘုလို့တရားဘုံတတ္တဆိုတာယုံကြည်မှုပဲတတ္တဆိုတာယုံကြည်မှုမိမိဒီအားထုတ်တဲ့ပရိစ္ဆန်တရားအတိုင်းတကယ်ရန်ရိုးရိုးတည်တည်နဲ့ကြည်ကြံအားထုတ်လို့ရှိရင်တကယ်ကိုဘုတ္တကံသင်္ကေတနိုင်တယ်သိဉ္ဇီသင်္ကေတနိုင်တယ်အဲ့ဒီလိုယုံကြည်တာကိုတတ်တာကိုတကယ်သိတော့ကတွေဖြစ်နေလို့အပူတော့ကတွေရောက်နေတဲ့ပုဂ္ဂိုလ်ပြိတိဝါတွေအားကြောင့်တမိကြောင့်ဇီဝကြောင့်ပစ္စည်းကြောင့်လူမျိုးရေးကြောင့်ဖြစ်ပြီးမိသားစုရေးကြောင့်ဖြစ်ပြီးဇီဝရေးကြောင့်ဖြစ်ပြီးအလုပ်ကံကြောင့်ဖြစ်ပြီးတော့ကတွေဖြစ်နေခဲ့ရင်ပြိတိဝါတွေပူဆွေးမှုတွေဖြစ်နေခဲ့ဒီပြိတိတွေကျင့်ကြံအားထုတ်အဲ့လိုကျင့်ကြံအားထုတ်လို့ရှိရင်ဒီယုံကြည်မှုဤအကောင်းနဲ့အတွင်းကျူစွာအားထုတ်မှုဝိရိယနဲ့အကောင်းပါလိမ့်မယ်။တရားထုတ်တဲ့နေရာမှာဘုန်းကြီးတို့ယောဂီများကိုထူးလေးလာနေရမလို့ပါသူ့ရဲ့တရားတရားအကောင်းမှုမကောင်းဘူး။ကျူစွာနေတဲ့ပုဂ္ဂိုလ်ဟာအကောင်းတာ။မကျူစွာတဲ့ပုဂ္ဂိုလ်ဟာပေါ်ပေါ်တန်တန်လေးလုပ်နေတဲ့ပုဂ္ဂိုလ်တရားတရားအကောင်း။ဒါသူ့ရဲ့ကျိုးစားမှုလေးပေါ်မှာကြည့်လို့ပါပဲ။ဒါတရားအကောင်းအကောင်းဆိုတာ။ယုံကြည်မှုအကောင်းတဲ့ပုဂ္ဂိုလ်ဟာကျိုးစားမှုဝိရိယနဲ့အကောင်းတယ်။ကျိုးစားအထုတ်တယ်။အဲဒီကျိုးစားအထုတ်တဲ့ပုဂ္ဂိုလ်ဟာတတိယအထူးပြောချင်တယ်လို့ရှုမှတ်မှုမြင်နေလိမ့်မယ်။အဲဒီလိုရှုမှတ်မှုတတိယမြင်နေလို့တည်ကြည်မှုဆိုတဲ့သမာဓိကလည်းပဲတက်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 တည်ကြည်မှုနဲ့အကောင်းပါလေ။အဲဒီအကောင်းတဲ့သမာဓိကြောင့်ယုံနာဖြစ်ပြီးအကြောင်းကျိုးဖြစ်ပြီးသာတည်ဥပဒနာဉာဏ်ဤအာရုံပြည့်စုံတာ။ဒါကြောင့်မို့တကယ်တရားသဘောလေးတွေကိုတွေ့ခြင်းသိခြင်းမြင်ခြင်းလို့ရှိရင်ဒီဘုံ၅ပါးကုသီးပြီးတော့အထုပ်ဖို့လိုပါလိမ့်မယ်။ဒါလေးကိုဘုန်းကြီးသံဃာတွေကဗလာငါးတန်ပြည့်စုံရန်အမှန်လိုအပ်သည်လို့ဘုန်းကြီးသံဃာတွေသိကြတယ်။ဒါလေးဆိုကြည့်ရအောင်။ဗလာငါးတန်ပြည့်စုံရန်ပြည့်စုံရန်အမှန်လိုအပ်သည်အမှန်လိုအပ်သည်ဗလာငါးတန်ပြည့်စုံရန်ပြည့်စုံရန်အမှန်လိုအပ်သည်အမှန်လိုအပ်သည်ဆုတိလိုက်ပါနှုတ်ခေါ်ဗလာငါးတန်ပြည့်စုံရန်အမှန်လိုအပ်သည်ဗလာငါးတန်ပြည့်စုံရန်ဥသိပလနာမှာဥသိပြီးတော့ကြိုးစားလိုက်ကြိုးစားလိုက်လို့ရှိရင်ဘုန်းကြီးတို့ယောဂီများဒီခုနှစ်ရက်တာအတွင်းမှာပဲတရားတော်လေးတွေ့နေအခုချိန်ဟာဘုန်းကြီးတို့ကံကောင်းတဲ့အချိန်ပဲဘာကြောင့်လဲဆိုတော့ဘုန်းကြီးတို့ဘုရားသာသနာမှာခင်ငါးခြင်းနဲ့ပိုင်းပြတ်တာရှိတယ်ဘုရားဝိဒေသနာတော်ရဲ့မှာလည်းရှိပါတယ်။တရားတော်ဘုရားဝိဒေသနာမဟုတ်ဘူး။ကျမ်းစာတစ်ခုကနေပြီးတော့ထုတ်ပြန်ထားခင်ငါခင်။သာသနာငါတော်ကိုခင်ငါခင်နဲ့ဝေချတတ်တာ။အဲ့ဒီခင်ငါခင်တစ်ခေတစ်ခေမှာနှစ်ပေါင်း900ပါးရ။တစ်ခေမှာနှစ်ပေါင်းဘယ်လောက်ပြည့်လဲ900ပါး။အ
ဲ့ဒီခေတ်မှာဝိမု ക്തി ယုဂခေတ်ဝိမု ക്തി ယုဂဆိုတာလုံယောက်မှုချမ်းသာဘာချမ်းသာလဲလုံယောက်မှုချမ်းသာဆိုတော့ဘာတွေကလုံယောက်မှာလဲဆိုရင်ခြင်းရဲ့ကလုံယောက်မှာဘာကလုံယောက်မှာလဲခြင်းရဲ့ကလုံယောက်ဖို့ဟာဒီဘာဝနာမပွားမင်းနဲ့လုံယောက်ပါမလားချမ်းသာမှုအဲ့ဒီမှာဝိမု ക്തി ယုဂခေတ်မှာဒါလုံယောက်မှုချမ်းသာကိုရနိုင်တယ်အဲ့ဒီကိစ္စနှစ်ပေါင်း900နှစ်ပေါင်းလောက်လေအဲ့ဒီဝိမု ക്തി ယုဂဖြစ်ပြီဆိုရင်သမာဓိယုဂဖြစ်ဘာဖြစ်တယ်လဲသမာဓိယုဂဖြစ်ကြတော့ဝိပဿနာဘာဝနာပွားတဲ့ပုဂ္ဂိုလ်ရှိတော့သမထဘာဝနာတွေပွားတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုသမထဘာဝနာတွေပွားများတဲ့အတွက်သမထတွေပေါင်းများပြီးတော့ဇာတိပြည်မြေရသွားအဲ့ဒီပုဂ္ဂိုလ်ဟာမိမိရတဲ့ဇာမစိတ်ပဲနဲ့ဝင်လုံးသွားရင်ဇမဘုဇမလောကဇမချမ်းသာအဲ့ဒီတမာရီယုဂခေတ်ကနှစ်ပေါင်းဘယ်လောက်လဲ900သူရဲ့အမြင့်ဆုံးချတာဇမချမ်းသာထားလို့ရနောက်ပြီးတော့ဘုန်းကြီးတို့တမာရီယုဂခေတ်အဲ့ဒီဖြစ်ပြီးတော့အကင်းလေဆိုတော့ဝိမု ക്തി ယုဂဖြစ်ရင်သမာဓိယုဂဖြစ်ရင်နောက်ပြီးတော့သုတ္တယုဂဖြစ်ဆိုတာရှိသေးတယ်။နောက်ဒါနယုဂဖြစ်ခေတ်ဖြစ်ပြောင်းတယ်။သီလယုဂဖြစ်ကြသွားတယ်။အဲဒီမှာဒီမှာပြောရင်းနဲ့သတိပေါ်လာလို့ဒီခေတ်လေးကိုထည့်ပြောတာဆိုတော့အဲဒီမှာသီလယုဂဖြစ်သမာဓိယုဂဖြစ်ပြီးတော့သီလယုဂဖြစ်သီလယုဂဖြစ်ရောက်ပြီဆိုရင်အလုံးကသီလနဲ့ဆောင်တည်ကြတယ်သမထဘာဝနာတောင်ပွားများတော့အဲ့ဒီသီလယုဂဖြစ်ကလည်းနှစ်ပေါင်း900အဲ့ဒီသူ့ရဲ့နေလုံးကနတ်ကြီးနတ်လောကနတ်ချမ်းသာအဲ့ဒီဟာပြီးတော့သုတ္တယုဂဖြစ်ဘာယုဂဖြစ်လဲသုတ္တယုဂဖြစ်ကြတော့အကျမ်းမြေဘဟုသုတ္တဘဟုသုတ္တအနေအားဖြင့်ဒီလိလာမယ်လိုက်သမ်းမယ်အဲလိုမြတ်စွာဘုရားရဲ့အဆုံးအမတရားတော်ကြီးကိုလိုက်တန်လိလာလိုက်သမ်းမယ်ဒါပေမဲ့လို့ချက်သုံးမှုရှိအဲဒီသုတ္တယုဂဖြစ်ကြတယ်လေဘုရားရှင်ရဲ့တရားစကားတော်ကြီးလိလာလိုက်သမ်းဖြစ်တော့အဲဒီပုဂ္ဂိုလ်ဟာလည်းပဲနတ်ပြည်နတ်လောကနတ်ချမ်းသာသူရဲ့သုတ္တယုဂခေတ်ကနှစ်ပေါင်း900ယနေ့သုတ္တယုဂခေတ်ပြီးတဲ့ခါကျတော့မှဒါနယုဂခေတ်ဘာခေတ်လဲဒါနဒီဒါနကောင်းမှုပဲယူတော့အားလုံးကဒါနကောင်းမှုပြုရင်ပြီဒါနမျိုးပြုနေကြတော့ယနေ့ဒါနယုဂခေတ်ကနှစ်ပေါင်း900သူဟာနတ်ပြည်နတ်လောကနတ်ချမ်းသာအဲဒီတော့ခင်ငါးခေတ်ကို900နဲ့900နဲ့ကြော်လေလို့ရှိရင်နှစ်ပေါင်းဘယ်လောက်ရှိသွားလဲ1500နှစ်ပေါင်း1500เนาะကိုကိုကြီးတို့ယောဂီများနှစ်ပေါင်း1500ကြော်လာခဲ့ပြီခွာအဲ့တော့900ဆိုတော့ဒီခင်းငါးကြီးကုန်သွားတဲ့အခါတပတ်ပြန်လဲလာတပတ်ပြန်လဲလာရင်ခါကျတော့အခုဟာဝိမု ക്തി ယုဂခေတ်ဘာယုဂခေတ်လဲဒီဘုန်းကြီးတို့ယောဂီများခေကြီးကိုရောက်နေတယ်ဆိုတော့ကံကောင်းသလားကံဆိုးသလားကံကောင်းပါဘူးတကယ်လို့နိလန်မှန်ကန်စွာနဲ့ဒီဝိပဿနာကျင့်သင်တွေကိုဆရာသမားကောင်းထံအမိခိုရပြီးတော့ရိုးရိုးတည်တည်နဲ့မိမိအားဖြင့်ပုံသာမှသူသိပြီးတော့ကျင့်ကြံနဲ့ပွားများနဲ့အားထုတ်နေဆိုရင်ဒီဘဝအတွင်းမှာလည်းလောကယောဂီချမ်းသာမရနိုင်ဘူးလားလုံးယောက်မှုချမ်းသာဆိုတာအားလုံးဆင်းရဲအားလုံးကလုံးယောက်တာခန္ဓာမဲ့ချမ်းသာမှုချမ်းသာရလို့ယန္တာဖြစ်ပြီဆိုရင်နောက်တဲ့ဘဝခန္ဓာရအောင်မလားမရပါဘူးမရတော့ဘူးဆိုရင်ဆင်းရဲကမလုံးယောက်ဘူးလားမလုံးယောက်ပါဘူးဒီချမ်းသာမျိုးတကယ်လို့ဒီအဲ့ဒီချမ်းသာမျိုးကိုလူချင်းမလားဆိုတော့လူချင်းတဲ့ပုဂ္ဂိုလ်ကခတ်တွန်းတော်မနေပါဘူးဘုန်းကြီးကမ္မထာန်ပြတာပေါ့ဒီကမ္မထာန်ဆရာပြတာယောဂီဒီကမာကြီးတယောက်တော့တင်းတင်းအေးဆိုလမ်းပြီးတော့ဘုရားမင်းရဲ့ဒီဟို
ဘုရားတာမူရအဲ့ဒီမှာတရားပြဒီကမာကြီးကတရားကြီးအတူတရားလျှောက်တယ်တရားလျှောက်တော့သူကပါလျှောက်တယ်လို့ဆိုတော့ရှင်ပြားတပည့်တော်မျိုးကိုနတ်သားကြီးနဲ့အောင်လာတယ်ဟုတ်ဟုတ်လားဘုရားနတ်သားမှာတော့ပေါ့နတ်သားကြီးနဲ့အောင်လာတယ်အင်းဟုတ်ပြီနတ်သားကြီးကပါပြောနင်းလက်ကြီးလိုက်မလားလို့မေးတယ်ဒီကမာကြီးကပါပြောလိုက်တယ်ဒီလိုလေအစင်းသားနေတာဘာလို့စင်းသားနေတာလဲကိုပြောတယ်။ကျေသူကလက်ကြည့်ဖို့နေမှာလိုက်မလားလို့ခေါ်တာလေ။ခေါ်တော့အဲ့ဒါဒီလိုစင်းသားနေတာဒီကမာကြီးရဲ့ခုဒီကမာကြီးလာပြီးတရားလေးအားထုတ်နေတာနေမှာလိုချင်လို့ပဲမဟုတ်လား။ဘုရားကြီးရတယ်သူများအားထုတ်ကုလေးလိုက်တာ။တော့ပါလေနော်။ဘယ်လိုအဲ့ဒီကနံပါတ်ညွန်လာမသိဘူး။နေမှာတော်ကသူများအဆူလို့ဒီလိုလည်းလိုက်လာတာဗျာ။ဒီကမာကြီးကသိက္ခာလုံးလာတယ်။လူကြီးတဲ့မောင်သားဒီကြားလေးအလားခေါ်လဲဆိုတော့ကျုပ်ကသူလိုက်သွားမှာ။အာဒီလိုလိုက်လို့မဖြစ်သေးဘူးဗျာ။ဘာလို့လဲ။ဒီမှာတမီးနှစ်ယောက်ကျန်နေပြီ။ဟဲ့ဒီတော့တကယ်တမ်းခေါ်မယ်ဆိုရင်ဒီကမာကြီးတွေလည်းဒီကကြီးရောလိုက်မလားမလိုက်မလားဆိုတာမလိုက်မယ်လို့ပုံနေတယ်။ဒါကြောင့်တကယ်တော့ကျတော့ဒီဝိမုတ်တိသုခခေဆိုတာကလွတ်မြောက်မှုချမ်းသာဘုန်းကြီးတို့ကဒီခင်္ဂါခေထဲမှာခွဲလိုက်လို့ရှိရင်ဒီခေကိုရောက်လာပြီဆိုတော့ဒီခေထဲမှာဘုန်းကြီးတို့လူရှိရတဲ့ပုဂ္ဂိုလ်ကြီးကံကောင်းမလားကံဆိုးတယ်လားကံကောင်းပါဘူးကံကောင်းတယ်တကယ်လုံလို့တကယ်အားထုတ်တယ်တကယ်ကြင်ကြံပွားများအားထုတ်တယ်ပါရမီလုံးလည်းရှိမယ်ဆိုရင်ဘုန်းကြီးတို့ယောဂီများတကယ်ကိုလွတ်မြောက်မှုချမ်းသာကြီးကိုမရနိုင်ဘူးလားညာရနေပြီထားကြောင့်ကိုကြိုးစားပါတရာပူဝရိတရာပူဝရိယကိုတတိဘုတမာတိဘုပညာဘုဆိုတဲ့ဘုံငါးမှာဦးစီးပြီးတော့ကြိုးစားပါကြိုးစားရင်ဘုန်းကြီးတို့ဒီဘဝမှာပဲလုံးမြောက်မှုချမ်းသာကိုရနိုင်ပါဒီတိဋ္ဌံတရားဒီအကျိုးတရားကိုဒီလောက်ကြည့်အောင်ရနေတာဖြစ်တော့ဘုန်းကြီးတို့ဒီတိဋ္ဌံနဲ့စပ်ပြီးတော့ရှင်းရှင်းပညာရှင်များကရနေတဲ့အကျိုးတရားလေးတွေကိုလည်းသူရေးသားထားတာရှိပါတယ်။အဲဒီရေးသားထားတဲ့အထင်မှာဗဟုလိကတာတဲ့သူကဒီတိဋ္ဌံတရားကိုကျင့်ပန်များစွာကျင့်ပွားအားထုတ်နေတဲ့ပုဂ္ဂိုလ်ဟာကျင့်ပန်များစွာဆိုတာဘုန်းကြီးတို့ယောဂီများတရားလေးခုနှစ်ရက်တရားခါးလေးလာဝင်ပြီးတော့ပြည့်ရမှာမဟုတ်ဘူးနော်ကိုယ်ကကိုပြန်ရောက်ရည်လည်းပဲကိုဒီပြည့်စုံကျင့်တဲ့အတိုင်းကိုရဟန္တာအခြေလေးအခြေလေးကိုမလုပ်ရမှာလေမလုပ်ရမှာဒါဘာမှသာချွေးမသာရေမတော့လုံးမလုပ်ခင်းနဲ့အထုတ်ခိုင်းတာမဟုတ်ဘူးနော်ကိုရဲ့အားနဲ့အခြေလေးကိုရတဲ့အခြေလေးကိုကိုဒီမှာလည်းကိုလုံးလုပ်ရအဲ့ဒီအလေးချက်တွေများများလုပ်ရရအမြဲတမ်းဒီအားလေးကိုအမြဲတမ်းလုပ်ရတဲ့အခါကလာကြတော့အခြေအနေတိုင်းမှာသူကတရားနဲ့နေတတ်တယ်ကျွာခမရီမှာပဲတရားထုတ်တယ်ခမရဆောင်ပြန်ရောက်ပြီဆိုရင်ဒီမှာနေလို့နေလိုက်တယ်အဲ့ဒီဘုဂဝါဒီကတရားစကားပြန်သွားလို့ပြန်ရောက်သွားရင်တရားမေ့တော့လေကြောင်းဖြစ်တာလေဒီမှာတရားပါသွားဘူးအဲ့ဒီဘုဂဝါဘလို့မှဒါဘုန်းကြီးတို့ကပညာရှိသူတော်ကောင်းတွေရေးထားတဲ့အကျိုးမရနိုင်ဒီတရားကိုအမြဲတမ်းဘာဝိတ္တဗုဒ္ဓကတာအမြဲနှလုံးသွင်းနေတဲ့ပုဂ္ဂိုလ်ဟာနောက်ဆုံးမကျမ်းမာလို့ယောဂရတယ်တရားကလေးမြောင်သောမှရောက်ပြီဆိုရင်အဲ့ဒီရောက်သွားတဲ့အချိန်မှလည်းသူ့ဝေဒနာကိုတတိလေးနဲ့ရှုမှတ်နိုင်နေတယ်သူ့ရဲ့အလေးအချက်တွေရှုမှတ်မှုတွေအလေးအချက်တွေများများလုပ်ခဲ့တဲ့ခါကလာကြတော့တရားမြောင်သောမှရောက်သွားတဲ့ခါမှလည်းအမှန်တည်းအလိုလေးကိုဘယ်သူမှမမြင်ဘူးလုပ်ကြပါဦးပြကြပါဦးထူကြပါဦးထားကြပါဦးမားကြပါဦးဒီလိုမရှိဘူးဝိရဏဘုဒ္ဓခါရတိခံပြီးလို့ရှိမှာမင်းညို့မရှိဘူးနောက်ရှုမှတ်ဖို့လေလုံးဝတည်မမေ့ဘူးဘုန်းကြီးဒီလိုပုဂ္ဂိုလ်ကြီးဉာဏ်ဉာဏ်ကြီးပြုပါတယ်ဉာဏ်ဉာဏ်ကြီးပြုပါတယ်မြန်မာနိုင်ငံမှာဘုန်းကြီးတို့နောက်ဆုံးစီမောရောက်နေတဲ့အချိန်ဒီကတည်းကအိမ်မှာဒီလိုခွေးတို့များတရားများပြည်တရားလေးတွေဖြစ်ဖို့နေ့နေ့ကမျိုးမှာဒီယောဂီတရားအမြဲဆွဲအားထုတ်တဲ့ယောဂီဆိုရင်ခွေးတို့တတိပေးကြည့်တဲ့အခါမှာသူတတိမြဲနေပါလေလုံးဝ
တတိမလို့ပါအောင်ရှုမှတ်နေပါလေဆိုတာဒီနည်းလမ်းပြောမင်းလိုက်တဲ့အချိန်လေးမှာရှုမှတ်နေလားရှုမှတ်နေလားဘုန်းကြီးရဲ့ကိုဘုန်းကြီးတည်တော်ထားရဲ့ရှုမြင်မှုကြက်ကလော့ဖူဖာရီတာချိပါအဲ့ဒီဖူဖာရီတာမှာဘုန်းကြီးတည်တော်လာပါမယ်ဆိုရင်ဒီပုဂ္ဂိုလ်ကဘဝမှာစစ်စစ်ရဲရဲမောပန်းနေကြစာရေးတော်ရင်မိသားစုရေးအတွက်နေဝင်ကမိုးချုပ်မိုးမင်းကမိုးချုပ်ရင်းရင်းထန်ထန်ပင်ပင်ပန်းပန်းကြိုးစားရုန်းကန်ပြီးဘဝကိုရုန်းကန်ခဲ့ရအဲ့လိုရုန်းကန်ခဲ့ရတဲ့အတွက်ကောင်းကောင်းမွန်မွန်နေမှုထိုင်မှုစားမှုတောင်းမှုမဖြစ်ခဲ့ရယနေ့ပုဂ္ဂိုလ်တွေကိုဘုန်းကြီးဒီလိုကြည်ထောင်ပြီးတော့သူတို့ပြုစုဆောင်ရှောက်ပေးတာကောင်းကောင်းသူတို့တက်ရှိတင်ရှာရှိနေတဲ့လက်ကျန်အချိန်လေးမှာဘုန်းကြီးကောင်းကောင်းပြုစုပြုဝေးခြင်းနဲ့ပြည့်တဲ့ချက်နောက်တစ်ချက်ကသူတို့တေကံနေတရားညောင်ဆောင်ရောက်သွားရင်ဘုမာဘူးလေးကောင်းအောင်ဘုန်းကြီးလုပ်ပေးခြင်းနဲ့အဲ့ဒီနှစ်ချက်တည်းနဲ့ဘုန်းကြီးဒီဘုမာရိတ်တာတောင်းပြီးတော့ဆောင်ရှောက်ပေးတာဘုန်းကြီးဘုမာရိတ်တာမှာမကြမ်းမှာလို့ဒီနေ့တင်လေးချိန်ဘာသာရေးလုပ်အချင်းထားပြီးပါဘာသာရေးလည်းလုပ်ကြပါအားလည်းအားထုတ်ကြပါလေအားလုံးကဒီဘုရားကိုလက်ခံတော်မူဆိုရင်ခွန်ကြီးရိတ်တာမှာအနည်းဆုံး10ရက်ဒီလက်ချာရှုမှတ်နေတဲ့နာကိုခွန်ကြီးတခြားကျန်တဲ့နာတင်ပြလိုက်ပါတင်ပြလိုက်မှာဘုရားရိတ်တာရောက်တဲ့အခါနေတဲ့များလူပဲအားထုတ်တတ်မှာဖြစ်တယ်လို့တင်ကြပြလိုက်ပါအဲ့ဒီရောက်တော့လေချိန်နဲ့ချိန်သူတို့လုံးလုံးမိကြပါနောက်ဆုံးမကျန်းမှာလို့ရင်းအောင်ဆုံးရောက်ပြီဆိုရင်ခွန်ကြီးအဲ့ဒီပုဂ္ဂိုလ်ထံကိုကျောင်းတန်းသွားပါသွားတိုင်းတတိပေးပါတရားရုံမှန်နေသလားတရားရုံနှလုံးသွင်းနေသလားမင်းလည်းသူလုံးလုံးကြီးတရားမှန်နေစနေမှန်နေလေနောက်ဆုံးချိန်ကြီးတော့နောက်ဆုံးဒီပုဂ္ဂိုလ်ဆရာဝန်ကလည်းပြောပြီးချိန်မရှိတော့ဘူးဆိုတဲ့အချိန်ကဘုန်းကြီးရောက်သွားသွားပြီးသူ့ကိုတတိရှိလားမရှိလားတတိမေးလေမေးကြည့်လေတတိရှိတရားရုံမှန်နေသူရဲ့အမူအရာလေးပြတယ်။တကယ်လို့မမှန်နိုင်တော့ဘူးဆိုရင်ခွန်ကြီးကအနန္တကဆောက်ရှောက်တဲ့ပုဂ္ဂိုလ်ကိုတရဏဂုံ၃ငါးချပေးလိုက်။ဆိုပြီးခွန်ကြီးတရဏဂုံ၃ငါးကိုအမြဲတမ်းချတယ်။အတ္တမတိတ်ဆူနေရ။အဲ့ဒီတရဏဂုံလေးကိုစိတ်နဲ့လိုက်ဆူ၊စိတ်နဲ့လိုက်ဆူဆိုပြီးခွန်ကြီးကလည်းဆုပ်ခိုင်းတာ။နောက်ဆုံးတရားမရှိမှန်နိုင်တော့ဘူးဆိုရင်တောင်တရဏဂုံလေးမြဲသွားတယ်။ဘာမြဲသွားမလဲ။ဒီပရဏဂုံလေးတည်သွားရင်သူအပင်ချင်းရကတော့မလွတ်နိုင်ဘူးလားမလွတ်နိုင်ဘူးဘုန်းကြီးရဲ့သူ့ရဲ့နောက်ဆုံးချိန်လေးကိုဘုန်းကြီးအကောင်ဆုံးလုပ်ပြီးနိုင်အောင်လုပ်ပေးတာပါဒါကြောင့်ဒီကနေ့ဘုန်းကြီးတို့တပန်နယ်နဲ့ဝိဟာရကျောင်းထဲမှာရှင်မောင်ဇေယျတော်ရဲ့တရားစခန်းကိုဝင်ရောက်ပြီးတော့ဒီတတိပြန်ကျင့်စဉ်လေးကိုကျင့်ကြံအထုကိုရောက်လာတဲ့ပုဂ္ဂိုလ်များကိုဘုန်းကြီးကဒီခုနှစ်ရဲ့အတွင်းလေးနဲ့ဝိပဿနာဉာဏ်ဖြစ်ခြင်းနဲ့ဖြစ်မယ်မဖြစ်ခြင်းနဲ့မဖြစ်ဘူး။ဒါဘုသူမလည်းအာမမခံနိုင်ဘူး။ဉာဏ်ညွှန်ကြားတဲ့အတိုင်းလိုက်နာပြီးကျင့်သုံးမယ်။ဣရိယာပုလေးပါးသလုံးလိုက်နာပြီးကျင့်သုံးမယ်ဆိုရင်ဖြစ်မယ်။မလိုက်နာနိုင်ရင်ထိုင်ုံလေးတစ်ထိုင်နဲ့ဆိုရင်ဘုရားအာမမခံနိုင်ဘူး။ဝိပဿနာဉာဏ်ဖြစ်ခြင်းနဲ့ဖြစ်မယ်မဖြစ်ခြင်းနဲ့မဖြစ်ဘူး။သို့တော့ဒီရှုမှတ်အထုနေနေပါသွားတဲ့အတွက်ကိုယ်ရင်ကိုရောက်တော်နေပြီဒါလေးကိုကိုအချင်းရတဲ့လုံလုံသွားမယ်ဆိုရင်နောက်ဆုံးအချိန်မှာဒီတရားလေးနှလုံးသွင်းသွားရရင်အပေကလွတ်နိုင်လားမလွတ်နိုင်ဘူးလားလွတ်ပါပါဘုရားဘုန်းကြီးခုသင်ပေးနေတာအသေးတက်ဖို့သင်ပေးနေတာအနည်းတက်ဖို့သင်ပေးနေတာဓမ္မယုံနေတဲ့ဘုန်းကြီးတရားအထုတ်တော်သင်တာမဟုတ်ဘူးမိမိဆောင်ကြရင်လည်းဆောင်မှနှလုံးသွင်းတတ်ဖို့ဒါကြောင့်ဣရိယာပုလေးပါးပဲဣရိယာပုနဲ့ပဲဖြစ်ဖြစ်ရှုမှတ်တော်တည်ပြီဆိုတာကိုဘယ်ဣရိယာပုနဲ့ပဲဖြစ်ဖြစ်ရှုမှတ်နေအတည်မြဲနေတာ။ဒီနေ့ရှုမှတ်မှုတည်ရေးကနောက်ဆုံးတရားကြောင့်ဆောင်ရပါပြီဆိုရင်တည်လေးကနေ။အဲ့ဒီရှုမှတ်မှုလေးနဲ့ဘဝဝိညာဉ်ချုပ်သွားပြီဆိုရင်ကိုယ့်ရဲ့ကုသိုလ်စိတ်ဝိပဿနာဘာဝနာကုသိုလ်စိတ်လေးနဲ့ဘဝကူးသွားတဲ့အတွက်ဒုက္ခတိဘဝလားဒုက္ခတိဘဝလား။ဒါကြောင့်မို့ဟောဒီမှာနေရာတရားကြောင့်ဆောင်ရောက်ပြီဆိုရင်ငင်းညုံမှုလေးပြန်လာလို့တိကံပြီးရှုမှတ်တယ်။တတိလည်းရှုမှတ်မှုတတိလည်းမမေ့ဘူး။နောက်ဆုံးအဲ့ဒီလိုတတိအားတမာရီအားကောင်းနေတဲ့ပုဂ္ဂိုလ်ဟာ
တည်ရမယ်အချိန်ကိုတော့ကြိုပြီးတည်တယ်မိမိတော့ဒီနေ့ပြရဆိုရင်ဘာလို့မလဲကြိုတင်ပြီးတော့ပြောကုန်ပြီကြိုတင်ပြီးတော့လည်းနှုတ်ဆက်ကုန်ပြီအဲ့လိုကြိုတင်ပြီးတော့တည်တယ်ဒီနေ့တည်ရတည်ရနေသေးတဲ့ညာတော့အပြင်မျက်ဖြူဆိုင်သွားတာမျက်ဖြူလေးလန်းသွားတာအကျော်ကြီးဆွဲသွားတာရှိတယ်ဟောဒီပဋိပဒံတရားကိုစွန့်စွန့်မြဲမြဲရှုနေတဲ့ပုဂ္ဂိုလ်ဟာမျက်ဖြူလန်းခြင်းရှိဘူးမျက်ဖြူဆိုင်ခြင်းရှိဘူးအကျော်ဆွဲခြင်းရှိဘူးနောက်ပြီးတော့တည်ပြီးတဲ့အခါကျတော့လည်းပဲတည်ရကခင်ဗျတည်ပြီးပြီဆိုရင်နာယီပိုင်းအတွင်းမှာခန္ဓာကိုယ်ကြီးဟာပြုတ်ပန်နေသလားတောင့်တင်းလာလားတောင့်တင်းလာဒီပဋိပဒံတရားကိုမြဲမြဲဆွဲဆွဲရှုမှတ်နေတဲ့ပုဂ္ဂိုလ်ဟာတည်ရကံမှာကျုပ်ပြောပြောနေတယ်တောင့်တင်းမနေဘူးတည်ပြီးတရေကနေရနေရကသုံးရဆိုရင်အမွှေးနဲ့နေလာတာအပုံနဲ့နေလာတာဟုတ်ပါဘူးပုံနဲ့နေလာဒါပေမဲ့ဟောဒီသတိပဋ္ဌာန်ကိုဆွေးမြဲစွာရှုမှတ်နေတဲ့ပုဂ္ဂိုလ်ဟာပုံနဲ့နေကင်းတယ်ဒီရှုမှတ်မှုလေးနဲ့ဘဝကူးသွားတဲ့အတွက်ကြောင့်မူကတိရောမြဲတယ်ဒုက္ခတိပါကတိနဲ့ဒုက္ခတိဒီကျိုးတရားကြီးဘုန်းကြီးတို့ယောဂီများမညာပူညာနေမရသေးဘူးဆိုရင်တောင်မှအဲ့ဒီကျူတရားလေးရတယ်။ဒါတရားကိုစွန့်စွန့်ငယ်ငယ်လုပ်တဲ့ပုဂ္ဂိုလ်မလုပ်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီတရားချင်းကြားတည်ပြီ။တည်ပြီးဘာရောက်လဲဆိုတော့ဒီပြီးတာနဲ့ဘာဖြစ်သွားလဲတောင်းတင်သွား။တရားကနေရာ၃ရက်ဆိုရင်အနမ်းကလည်းတော့အဲ့ဒါဆိုရင်သူတရားကိုတကယ်တမ်းစွန့်စွန့်ငယ်ငယ်လုပ်လို့ဖြစ်လို့ပဲ။တကယ်လုပ်လို့တဲ့ပုဂ္ဂိုလ်ဆိုရင်ဒီကျူတရားလေးကိုရလိုက်တယ်။ကဲဒါလေးကိုဘုန်းကြီးတို့ယောဂီများဆိုကြရအောင်။ယောဂကြည်မူယောဂကြည်မူညီညွတ်မရှိညီညွတ်မရှိတတိမမေတတိမမေချိန်နေတည်ရန်ချိန်နေတည်ရန်မျက်လံကြောဆွဲမျက်လံကြောဆွဲမရှိပဲလျင်မရှိပဲလျင်သေးလေမတောင့်တင်သေးလေမတောင့်တင်ပုံနံကင်းလျက်ပုံနံကင်းလျက်ငြဲချင်းကတိငြဲချင်းကတိကျိုးရင်ရှိသည်ကျိုးရင်ရှိသည်မှတ်ပြီးဝိပဿနာတဘူတီမှတ်ပြီးဝိပဿနာတဘူတီဟောဒါဝိပဿနာတရားတတိယတရားကိုအမြဲဆွမ်းအားထုတ်နေတဲ့ပုဂ္ဂိုလ်ဟာဒီအကျိုးခုနှစ်မျိုးဒါရှိရှိပညာရှိသူတော်ကောင်းများကနေပြီးတော့တမ္မတ္တိကိုရည်တာတော်မူခဲ့တယ်။အခုဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းသူ့ရဲ့ဒီတိပဋ္ဌာန်နည်းကိုကြက်ကြက်နဲ့နဲ့ရိုးရိုးတေးတေးအားထုတ်နေတဲ့ပုဂ္ဂိုလ်များမှာလည်းပဲရသော်ဘုရားကလည်းအကျိုးကလည်းမျိုးဟောခဲ့တယ်။ခွန်တဲ့မျိုးပဲလည်းမျိုးပဲ။ခွန်တဲ့မျိုးဟောခဲ့တယ်။အဲဒီအကျိုးခွန်တဲ့မျိုးထဲမှာကိုဘုန်းကြီးစောစောကပြောခဲ့ပြီးတတ္တနံဝိတုဒ္ဓိယစေငြိခြင်းစင်ကြယ်ခြင်းဆိုတဲ့အကျိုးပါကျိုးတယ်လေစေငြိခြင်းစင်ကြယ်ခြင်းအဲဒီစေငြိခြင်းစင်ကြယ်ခြင်းဆိုတဲ့အကျိုးကိုအားထုတ်နေစဉ်မှရမှာဒီချိန်မှရမှာလေအားထုတ်နေစဉ်မှရှုမှတ်နေစဉ်မှပွားများနေစဉ်မှရမှာဒီစေငြိခြင်းစင်ကြယ်ခြင်းအကျိုးဟာနောက်နောက်ဒီမှရမှာမဟုတ်ဘူးနောက်ဘဝနောက်ဘဝမှရမှာမဟုတ်ဘူးအခုအားထုတ်နေစဉ်မှရမှာသာထုတ်နေစဲမှာကိုပဲဒီစိတ်ဉာဏ်ကြီးလေးလုံးဝစင်ကြယ်နိုင်တယ်။ဒီစိတ်ဉာဏ်ကြီးတွေကဘာကြောင့်ဖြစ်ပေါ်လာတာလဲဆိုစိတ်တန်ကိလေသာပိခုံကြီး။တတ္တနာတတ္တတန်ကိလေသာတိစိတ်တန်ကိလေသာစိတ်ဤဉာဏ်ညွှန်းခြင်းကြောင့်တတ္တနာတတ္တဝါတို့တတ္တနာတတ္တဝါတို့ဒီတန်ကိလေသာတိဉာဏ်ညွှန်းကြကုန်၏စိတ်ထဲမှာလောဘစိတ်တွေဖြစ်လာပြီဒေါသစိတ်တွေဖြစ်လာပြီမောဟစိတ်တွေမာနစိတ်တွေဖြစ်လာပြီစိတ်ဟာစင်ကြယ်လားမစင်ကြယ်ဘူးလားစိတ်ညှင်းနှွမ်းကုန်ပြီဒါစိတ်ကဖြစ်လာစိတ်ထဲမှာလောဘစိတ်ဖြစ်လာရင်စိတ်တွေညှင်းနှွမ်းသွားဒေါသစိတ်မောဟစိတ်မာနစိတ်တွေဖြစ်ရင်စိတ်ညှင်းနှွမ်းသွားအဲဒီလိုစိတ်ညှင်းနှွမ်းသွားတာကိုဒီညှင်းနှွမ်းသွားတဲ့စိတ်ကိုစင်ကြယ်အောင်ပဲလေဒီစိတ်နဲ့ပဲပြန်ပြီးတော့စင်ကြယ်အောင်လုပ်ပါပါလေစင်ကြအောင်လုပ်ရမှာနိစိတ်တဝရဏံဝိတုဇ္ဇံတိစိတ်တဝရဏံစိတ်ဤဖြစ်ဆိုခြင်းဖြူစင်ခြင်းကြောင့်တတ္တနာတ္တဝါတို့သည်ဝိတုဇ္ဇံတိဖြူစင်ကြကုန်၏စင်ကြကြကုန်၏တ္တဝါဤမှာစိတ်ရဲ့
မိမိရဲ့စိတ်ဟာဖြူစင်းနေတယ်စင်ကြဲနေတယ်ဖြူစင်းနေတယ်ဆိုရင်စိတ်တရားလေးပဲကိဉ္ဒာတွေမဝင်တော့တဲ့အတွက်ကြောင့်မို့စင်ကြဲနေတယ်စိတ်ထဲမှာဒီလောဘဒေါသမောဟတွေကင်းနေပြီဆိုရင်ကင်းတော့စိတ်ဟာညင်သွားမလားစင်ကြဲမလားအဲ့ဒီစင်ကြဲဖို့အတွက်ရဲ့တဲ့အင်းသာစိတ်တဝရဏဣမိနာတတိပဋ္ဌာနမေဂိနာဟောတိဒီတတိပဋ္ဌာန်ကျင့်စဉ်ချင်းဒီစိတ်ဉာဏ်ကြီးစင်ကြဲနိုင်တယ်ပါကျင့်စဉ်နဲ့စင်ကြယ်နိုင်တာလေတတိပဌာန်ကျင့်စဉ်နဲ့စိတ်ညစ်ကြေးစင်ကြယ်နိုင်တယ်ဒါကြောင့်ဘုန်းကြီးယောဂီများသူဘုန်းကြီးပြောတယ်ဘုန်းကြီးသင်ပြပေးတယ်ကာယ ानु ပဒနာတတိဌာန်ပဲဖြစ်စေဝေဒနာ ानु ပဒနာတတိဌာန်ပဲဖြစ်စေစိတ်ဓာတ် ानु ပဒနာတတိဌာန်ပဲဖြစ်စေဓမ္မ ानु ပဒနာတတိဌာန်ပဲဖြစ်စေယင်းတတိပဌာန်တရားဒီမျိုးရိုးရိုးတည်တည်နဲ့ရှုမှတ်တဲ့အာယုဘောမှာစိတ်လေးခက်တည်အောင်ကြိုးစားထိုင်ပြီးတော့ရှိမှတ်တဲ့ခါမှာပြင်နေကြုံချမ်းဖြစ်တဲ့ဘဝယုံပင်အယုံလေးကိုရှုတယ်။နာတိညာကဒီလေးဝင်လာတဲ့ကဝမ်းမဲ့လေးတင်းလာရင်ဖောင်းနေလို့ရှုလိုက်တယ်။နာတိညာကဒီလေးပြန်ထွက်သွားလို့ဝမ်းမဲ့လေးရောကျသွားရင်ပင်နေလို့ရှုလိုက်တယ်။အဲ့ဒီဖောင်းမှုပင်မှုအယုံလေးပေါ်မှာရှုစိတ်လေးကဖောင်းတက်လာရင်ရှုစိတ်လေးကဖောင်းတဲ့အယုံလေးပေါ်မှာစိုက်ချပါ။ပင်သွားရင်ပင်ရဲ့အယုံလေးပေါ်မှာရှုစိတ်လေးစိုက်ချသွား။အဲ့ဒီပုံမှာရှုစိတ်ကြီးက10မိနစ်လောက်စိုက်ကြနေရင်10မိနစ်တည်နေရင်10မိနစ်စိတ်တွေညင်သွားမလားစင်ကြယ်မလား2မိနစ်လောက်ဒီစိတ်ကြီးရှုမှတ်တဲ့အာယုံပုံမှာတည်နေအောင်ရှုမှတ်နိုင်ရင်2မိနစ်မစင်ကြယ်ဘူးလားစင်ကြယ်ပါ5မိနစ်ရှုမှတ်မယ်10မိနစ်ရှုမှတ်မယ်9မိနစ်30ရှုမှတ်မယ်တနာရီရှုမှတ်မယ်အဲ့ဒီမှာတနာရီလုံးလုံးကိုယ်စိတ်လေးကကိုယ်ရှုမှတ်တဲ့အာယုံပုံမှာပဲမြဲတည်နေတယ်အဲဒီလိုဖောင်းတဲ့အာယုံလေးပုံမှာပဲဖောင်းတယ်ဆိုရင်ဖောင်းတာလေးတင်းကန်လာတဲ့သဘော။ပင်နေဆိုရင်ပင်ကိုယ်လေးရော့ကျသွားတဲ့သဘော။အဲဒီပုံမှာလေးရှုစိတ်လေးကမြဲနေတယ်တင်းလာတဲ့သဘော၊ရော့သွားတဲ့သဘော၊တင်းလာတဲ့သဘော၊ရော့သွားတဲ့သဘောဒါလေးပဲသိနေတယ်။အဲဒီလိုဒီအဲဒီလိုလေးသိနေတဲ့ချိန်လေးမှာလောဘလေးဝင်နိုင်သေးရဲ့လား။စိတ်ချမ်းဒေါသလေးရောဝင်နိုင်သေးရဲ့လား။တွေ့ဝင်မှုဆိုတဲ့မောဟလေးရောဝင်နိုင်သေးရဲ့လား။ကမ္မိသနာဇပါဒစရည်နိဗ္ဗာန်တရားကိုရောဝင်နိုင်သေးရဲ့လားကာမဝိတ္တဇပါဒဝိတ္တဝိဟိတဝိတ္တဆိုတဲ့အကုသလဝိတ္တတွေရောဝင်နိုင်သေးရဲ့လားဒီလိုဆိုရင်ဒီရှုမှတ်နေတဲ့စိတ်လေးကညင်သွားနေသလားစင်ကြဲနေသလားစင်ကြဲပါဘူးအဲဒီစင်ကြဲနေတာဟိုနောက်နောက်ဘဝမှာစင်ကြဲမှာလားအခုအထုတ်နေသေးလားခင်ဗျာဒီလိုဆိုရင်ရဲ့စော်ပြားကငါဘုရားဟောကြားထားတဲ့ဒီတိချံခြင်းစဉ်တိုင်းကျင့်ကြံပွားများအားထုတ်လို့ရှိရင်ဝိတ္တုတ္တိယမင်းတို့စိတ်ညစ်ကြေးကြီးစင်ကြယ်မယ်ကွာလို့ပြောခဲ့တယ်။အဲ့ဒီပြောတဲ့စကားတည်းလိုက်နာပြီးကျင့်သုံးတဲ့ပုဂ္ဂိုလ်စိတ်ညစ်ကြေးစင်ကြယ်မှုတွေလက်တွေ့ရနိုင်သလားမရနိုင်ဘူးလား။ရနိုင်ပါဘူး။လက်တွေ့အကျိုး။ဒါရင်နောက်တော့ဘဝမှာမှဘုရားကိုကြိုးရမှာမဟုတ်ဘူး။ကိုပြုလုပ်ထားတဲ့ကုသိုလ်ကံတွေကနောက်ဘဝမှာကြိုးရမယ်ဒါကတနည်း။ဒီဝိပဿနာဘာဝနာဉာဏ်ကြတော့ဟောလက်တွေ့အခုရှုမှရင်အခုပဲ။သတိတိကမျက်မှောက်တွေ့နေတဲ့တရားအကလိကအချင်းဆိုင်မှုတွေအေဟိပတိကလမ်းလမ်းမှာရှုကြည့်ကြမှာဆိုတဲ့ဖိတ်ခေါ်တတ်တဲ့တရားလေအဲဒီလောက်ကြည့်အောင်မျက်စောပြားကအာမခန္ဓာသာဖြစ်တယ်ဒါကြောင့်မို့ဘုန်းကြီးတို့ယောဂီများရေချောင်းဖြစ်လာတဲ့အညစ်အကြေးလူပေလာရင်အဲဒီအညစ်အကြေးကိုဘာနဲ့စီရလဲရှင်းနေလို့စီရတာပဲသူဘုန်းကြီးတို့ဒီမှာမိုးရွာမထားတဲ့ခါကလာကြတော့တရားဒီနိုင်ငံမှာတော့ဖြင့်အားလုံးကဇန်တွေကလည်းပဲခါလဲပြောင်းစင်နေတာလေလူကလည်းပဲတက်စင်နေတာအကုန်လုံးဖုံးနေပါလိမ့်ဆိုတာလည်းမတွေ့ရဘူးခွန်ကြီးတို့မြန်မာနိုင်ငံမှာတော့အားလုံးကမြေလန်းနေညာအဲ့လိုမြေလန်းနေဒီကိပဂရိဆိုရင်ရွှွန်ညိုဆိုတာမရှိဘူးမိုးလေးရွာလိုက်ရင်ရွှွန်ပွက်တွေရှိဘူးလားရှိပါရဲ့ဒီအဲ့ဒီရွှွန်ပွက်တွေဟာရွှွန်ပွက်တွေဖြစ်လာတာဘာကြောင့်ဖြစ်လာတာရေချောင်းဖြစ်လာတာအဲ့ဒီရေချောင်းဖြစ်လာတဲ့ရွှွန်ညေကြီးကိုမိမိတို့ခြေတော်ပဲဖြစ်စေမိမိတို့ဟောစားပဲဖြစ်စေလူပေလာလို့ရှိရင်ဘာနဲ့စင်ကြယ်အောင်လုပ်မလဲအေးရင်နဲ့ပဲစင်ကြယ်အောင်လုပ်ပါအဲ့ဒီလိုပဲစိတ်မှလည်းပဲဒီတိုင်းပဲလောဘဒေါသစရိတ်ကိဋ္တိတညေကြီးတွေဝင်လာလို့ရှိရင်ဟောဒီတတိဝုဇိရဲ့စိတ်လေးနဲ့ပဲပြန်ပြီးတော့ရှုမှတ်ပြီးတော့စင်ကြယ်အောင်မလုပ်ရဘူးလားအခုဘုန်းကြီးတို့ယောဂီများကုတ္တယရှုမှတ်နေရဆိုတာစိတ်စင်ကြယ်အောင်မို့စိတ်ညစ်ကြေးစင်ကြယ်အောင်မို့လာပြီးတော့စိတ်ညစ်ကြေးစင်ကြောနေတယ်
ဘာတွေစီကြောနေတာလဲပြင်းခုစိတ်ရင်အငြင်းကြီးတွေကိုလာပြီးစီကြောနေတာဘုန်းကြီးတို့ယောဂီများဒါကြောင့်ရေချောင်းဖြစ်တဲ့အငြင်းကြီးကိုလူပရင်ရေနဲ့စီကြောရတယ်လို့စိတ်မှဖြစ်တဲ့ကိလေသာဆိုတဲ့အငြင်းအကြီးအကုသိုလ်ဆိုတဲ့အငြင်းကြီးတွေဝင်လာရင်လည်းဘာလဲစီကြောမယ်စိတ်နဲ့ပဲစီကြောမယ်ဟောဒီရှုစိတ်ကလေးနဲ့စီကြောမယ်ထိုင်ပြီးရှုမှတ်တဲ့ကံပါလေနဲ့ရှုမှတ်တဲ့ပင်လယ်အာယုံလေးပေါ်မှာစွန့်စွန့်နေနေစိတ်ကြီးတည်နေအောင်ကြိုးစားရှုမှတ်တယ်။တကယ်လို့ယောဂီပုဂ္ဂိုလ်ဟာဈဉ္ဉံလျှောက်ပြီးတော့ရှုမှတ်မယ်ဆိုရင်လည်းဈဉ္ဉံနေရာလေးကိုတနည်းအားဖြင့်သတ်မှတ်ပြီးတော့ရှုကြည့်ပါ။အဲ့ဒီပုံမှာဒီချက်စွန့်စွန့်နေနေစိတ်ကြီးတည်အောင်လှမ်းလိုက်လှမ်းလိုက်ပုံမှာရှုစိတ်ကြီးရအောင်ကြိုးစားကြည့်ပါ။အဲ့ဒီလိုရှုစိတ်ကြီးလှမ်းတဲ့အာယုံပုံမှာစိတ်ကြီးငြင်းနေပြီဆိုရင်ဒီဈဉ္ဉံလျှောက်နေရင်တခြားစိတ်ဈာစိတ်တွေဝင်နိုင်တယ်ရလားဘာစိတ်မှဝင်နိုင်တော့ရှုမှတ်စိတ်ကလေးကြီးတွေပဲစင်ကြယ်နေတယ်အဲဒီလိုယောဂီပုဂ္ဂိုလ်ဟာဒီတိထံပြည့်စင်တဲ့ခြင်းချံပေါင်းများအားထုတ်ရင်ထိုင်ရှုမှတ်မှာမဟုတ်ဘူးဈဉ္ဉံလျှောက်ရှုမှတ်ရင်လည်းစိတ်ငြိမ်ခြင်းမစင်ကြယ်ဘူးလားရပ်ပြီးရှုမှတ်ရင်လည်းမစင်ကြယ်ဘူးလားလှုပ်ရှားမှုရာလေးတွေကိုတတိကပ်ပြီးရှုမှတ်နေရင်ရောစိတ်ငြိမ်ခြင်းမစင်ကြယ်ဘူးလားကဲဒါကြောင့်ဘုန်းကြီးတို့ယောဂီများဒီတတိတံတရားကိုသာမြတ်စွာဘုရားဟောတဲ့အတိုင်းလိုက်နာပြီးတော့ရိုးရိုးတင်းတင်းပြည့်မဲ့ပွားမဲ့အားထုတ်မဲ့ဆိုရင်စိတ်ညစ်ကြေးတွေပါဖြစ်နိုင်ပါလေ။ဒီစိတ်ညစ်ကြေးစင်ကြယ်ခြင်းလေဆိုရင်ဘယ်လမ်းစဉ်ကိုလိုက်ရမှာလဲ။တတိတံတရားနဲ့တလမ်းလေးဧကယနာမေတ္တာလို့မြတ်စွာဘုရားဟောတာ။စိတ်ညစ်ကြေးစင်ကြယ်ခြင်းတဲ့ပုဂ္ဂိုလ်ဟာဒီတတိတံလမ်းတလမ်းလေးကပဲသွားဒီတိပြန်လမ်းကြောင်းအတိုင်းသာလမ်းလာပြီးကျင့်သုံးအားထုတ်ရင်မိမိတို့ရဲ့ဒီစိတ်အငြိကြီးတွေမိမိတို့ကိုစိတ်ဆင်းရဲမှုတွေပေးနိုင်တဲ့စိတ်အငြိကြီးတွေဘာဖြစ်နိုင်တာလဲစင်ကြယ်နိုင်တဲ့ကဲဆိုလိုက်စိတ်အငြိကြီးကိုစိတ်အငြိကြီးကိုကျင့်စေလို့ကျင့်စေလို့ပြန်လမ်းစဉ်ကိုလိုက်ရမယ်ပြန်လမ်းစဉ်ကိုလိုက်ရမယ်စိတ်အငြိကြီးကိုစိတ်အငြိကြီးကိုကျင့်စေပတိပဌာန်းလမ်းစဉ်ကိုလိုက်ရမယ်ပတိပဌာန်းလမ်းစဉ်ကိုလိုက်ရမယ်ဧစုကြည်တမ်းပါဗျာသိဉ္စီကိုခြင်းသိတို့ပြန်လမ်းစဉ်ကိုလိုက်ရမယ်သိဉ္စီကိုခြင်းသိတို့ပတိပဌာန်းလမ်းစဉ်ကိုလိုက်ရမယ်နောက်တစ်ခါသိဉ္စီကိုခြင်းသိတို့အဲ့ဒီတိဋ္ဌံတရားများကိုပေါ်ရသင်ချာရာအာယုလေးကိုရှုပြီးတော့ဒီနန်းစဉ်တိုင်းလိုက်နာကျင့်သုံးရင်တကယ်ရောစိတ်ညစ်ကြည်ဖြစ်ကြနိုင်လားမစင်ကြနိုင်ဘူးလားသိကြပါဘူးသိရောသိကြလားသိပါဘူးဘယ်လိုသိကြလို့ကိုမြတ်စွာဘုရားကကြီးညာပြီးတော့အမတ်ခံချက်ပေးဟောခဲ့တာလေဧကံယနောယံဘေခွေမေဘောတတနာဝိတုဒ္ဓိယံသောကပိရေဝနာသမတိကမယဒုက္ခသောနသနာအထင်ကမယညာယတာတိကမယနိဗ္ဗာန်နတာပစ္စည်းကရိယာယယရိတံသတ္တရောတတိပဌာနာဘေကဝေယံတို့များဥစ္စေသံတို့သတ္တရော၄ပါးကုန်သောယရိတံယေကြည်မေတတိပဌာနာဇွဲညသောအမှန်ယမုတတိဇွဲညမုတတိပဌာဟုသောအကျင့်လံသည်တန်တိရှိကုန်၏ဘယံစွဲ့မြဲတော်မှရဟုတတိစွဲ့မြဲမှုတတိပဋ္ဌာန်ဟူသောအကျဉ်းလံသည်သတ္တနာဘယံပစ္စည်းကဗုဒ္ဓရိယသံဝကာလောင်းလုံးစုံသောတတ္တဝံပေါင်းတို့၏ဝိတုဒ္ဓိယစင်ငင်းခြင်းမှာကင်းဝေးစင်ခြင်းကြသည်ခြင်းငါဧကံယနောမေကောတကုတိတော်လံတကြောင်တိတော်လံဖြစ်ပါလေတတိYeah.
လိုက်လာပြီးတော့ကျင့်သုံးပွားများအထုနိုင်ကြပြီးရင်ဓမ္မန္တဝိဟာရကျောင်းတဲ့ကြီးရဲ့သာသနာ့ပြုလုပ်ငန်းဘဝဝါတွေကိုကျေတော်ဘုရားများနဲ့အတူတူပြီးတော့သာသနာ့ပြုနိုင်ကြတဲ့မျိုးပေါင်းတန်မျိုးပေါင်းသမီးများဖြစ်ကြပါစေ။